Tino, Ali. Here we go. ချိုးသားဆုံးဈေးနှုန်းနဲ့ညံဆန်တဲ့အင်တာနက်ကိုကြားနေမှာပြည့်ဘာလို့သေးလဲဆင်းရဲအောင်မြည်တဲ့ចောင်းသားတွေအနေနဲ့စာမွေးအမှတ်ကိုပဲအားထားရလို့ကိုတက်ချင်တဲ့ចောင်းအတွက်ရွေးချယ်စရာများများမရှိတာကြောင့်စီတက်ကတော့တက်ချင်ပြီးအမှတ်မမီတဲ့ចောင်းသားတွေအတွက်စီးပညာကိုလေ့လာနိုင်မှုအောက်စ်ဖို့မြန်မာမက်ဒီကယ်ကောလိပ် OMMC ရဲ့ပညာရေးဆွေးနွေးပွဲကိုဇွန်လ26ရက်နေ့ကဆူလီရှန်ဂရီလာမှာပြုလုပ်ခဲ့ပါတယ်။OMMC မှာမြန်မာចောင်းသားတွေအနေနဲ့တက္ကသိုလ်ဝင်တဲ့အောင်မြင်ပြီးစေပညာဘာသာရဲ့စိတ်ဝင်စားရုံနဲ့တက်ခွင့်ရမှာဖြစ်တယ်လို့ကိုကျိုးစားသလောက်သင်တန်းနှစ်နှစ်ခွဲနဲ့ ဒီဘက်ဆိုင်ရာလုပ်ငန်းတွေမှာအလို့ကန်ခွင့်ရေးတွေရနိုင်တယ်လို့ဆိုပါတယ်အမှတ်ပေါ်တော့ဘာသိလဲမှုမတည်ရတဲ့သူမတည်ရတဲ့ကိုမိမိဝါသနာပါအာသနာကိုရွေးချယ်လို့ရတယ်ဒီအခွင့်အလမ်းပေါ်ပေါက်နေပြီဆိုတော့ကိုမျိုးမျိုးဖြစ်တယ်တိုက်သူဆောင်ဘွယ်အောင်ပြည့်ရဲ့ဆရာဝန်ဖြစ်ရှင်တဲ့လူငယ်လေးတွေကိုအတိပေးတဲ့ဘွယ်လေးဖြစ်ပါတယ်နောက်နေ့ခွဲပြီးလို့သူက ဟက်ကဲဒါမှမဟုတ်ရင်ဆိုရှယ်ကဲခုနကဟက်ဒန်ဆိုရှယ်ကဲပေါ့အဲ့ဒါတွေကိုသူကဒီ PXC honors ဝယ်ယူမယ်ဆိုရင်တော့တနည်းပဲဆက်တယ်ဟုတ်ပါဘူးနော်တကယ်လို့ MBBS အဆင့်ကြီးယူမယ်ဆိုရင်တော့သူကလေးနှစ်တည်းအောင်အဲ့တော့အဲ့ဒါတွေကိုဆရာတို့ကအတိပေးတာပါမြန်မာလူငယ်တော်တော်များများဟာကိုယ်မှန်တကယ်ဝါသနာပါတာကိုမသိကြလို့ကိုဖြစ်ချင်တာဘာလဲဆိုတာစူးစမ်းသိအောင်လုပ်ပြီးနိုင်ငံသား
ပညာလေးလာနိုင်မှုအတွက်နှစ်နှစ်ခွဲသင်တန်းမတက်ခင်မှာဖောင်ဒေးရှင်း၅လနဲ့အင်္ဂလိပ်စကားပြောတတ်ရမယ်လို့ဒေါက်တာချော့တီဟာကပြောပါရယ်နှစ်နှစ်ခွဲသင်တန်းပြီးတဲ့အခါ အမအနေနဲ့တော့ကျွန်တော်အားလုံးကိုခွဲခြားပြီးမှာပေါ့။ကျွန်တော်ကျောင်းသားရေကိုစေတန်းအောင်ပြီးပြီဆိုလို့ရှိရင်တန်းတွေကိုရေးပေးပါတယ်။ဒါနဲ့တော့ကျွန်တော်ဒီနှစ်နှစ်ခွဲပြီးတော့ဆိုလို့ရှိရင်ဝက်ဂျီပီရောက်ကျောင်းဆက်တက်မယ်။ဘယ်နိုင်ငံကဘယ်ကျောင်းကိုတက်ချင်လဲဆိုတာမျိုးပေါ့နော်။သူစီကနေပြီးရတယ်ဆိုရင်အဲကျောင်းကိုကျွန်တော်ကရအောင်ချိန်ပေးရမျိုးဖိသာကိစ္စကူညီရမျိုးပေါ့
Map point theory pugaro. Sia when pitching me, Tulu mamma me, chowna rile, arm shows the jame, sepi choza buddha lure lu soare. Go out, sia when pitching now. Mammy, a mammy, so that your mamma die also in Lamashovane, Dima OMMC, Shibae, Dimare, down university, who are in a tie, I team in a point that I am.